တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စရီသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတာတစ်နှစ်ကျော်ပြီဖြစ်တဲ့မွန်ပြည်တပ်ပါတီဟာပြည်နယ်နဲ့တိုင်းဒေသကြီးအစ်စ်ပြစ်ခတ်တိုက်ခိုက်မှုရက်စရီဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီ JMCN မှာအခုချိန်ထိပါဝင်နိုင်ခြင်းမရှိသေးပါဘူး။1995ခုနှစ်ကတည်းကစစ်အစိုးရနဲ့မွန်ပြည်တပ်ပါတီအပြစ်ရစဲရေးသဘောတူစာချုပ်အရကရင်ပြည်နယ်မှာတိုက်ရင်တုံးရင်နဲ့တနင်္လာရီတိုင်းဒေသကြီးမှာတိုက်ရင်နှစ်ရင်အခြေဆိုင်လှုပ်ရှားခွင့်ရရှိခဲ့တာဖြစ်ပါတယ်။ဒါပေမဲ့မွန်ပြည်တပ်ပါတီ NCA လက်မှတ်ရေးထိုးပြီးတဲ့နောက်ပိုင်းမှာမွန်ပြည်နယ် JMCN အစီအမံသာတပ်မတော်ဘက်ကပါဝင်ခွင့်ပြုထားတာဖြစ်ပါတယ်။အဲ့ဒီအကြောင်းလည်းကကျွန်တော်တို့အဆက်မဆိုးခဲ့တာကြားပြီလေ။ကျွန်တော်တို့တောင်းဆိုတာကဟို JMCS စေပေါ့နော်။အဲ့ဒီမှာကျွန်တော်တို့ကရင်ပြည်နယ်ကိုမွန်ပြည်နယ်နောက်ဟိုဒီနေ့တည်းတိုင်းရဒကြီးအဲ့ဒီမှာလည်းပဲကျွန်တော်တို့အားလုံးပါလေပါဝင်ပေးရနိုင်လို့တောင်းဆိုထားတာဒီတမတော်ဘက်ကတော့ဟိုဒီကိတခုပဲတဘောတူထားတဲ့အနေနဲ့ကြီးတော့ကျွန်တော်တို့ကလက်သေးခံနိုင်နေဘူးအားလုံးပါနေအောင်တော့ကျွန်တော်တို့ဆွေးနွေးထားသေးပါဘူးအောက်ခြေတွေမှာပြဿနာသဆုံးများရှိခဲ့ပါကဖြေရှင်းရမှာလဲပါတီရုံးတွေရှိနေတဲ့အတွက်နှစ်ဖက်တွဲဆောင်ဆွေးနွေးကြတာတွေပြုလုပ်ခဲ့ကြပါတယ်။ဒါကြောင့်မွန်ပြည်တပ်ပါတီအနေနဲ့ကရင်ပြည်နယ်နဲ့တနင်္သာရီတိုင်း JMCN မှာပါဝင်ခွင့်ရမှတာမွန်ပြည်နယ်က JMCN ကိုပါဝင်သွားမှာဖြစ်တယ်လို့မွန်ပြည်တပ်ပါတီကပြောကြားထားတာပါ။တနင်္ဂနွေလုံးပြစ်ခတ်တိုက်ခတ်မှုရက်စဲရေးသဘောတူစာချုပ် NCA မရေးထုတ်ခင်ကတည်းကတိမ်ဆဲခံခဲ့ရတဲ့ဂိတ်နေရာနှစ်ခုကိုလည်းတပ်မတော်ကမွန်ပြည်တပ်ပါတီကိုပြန်လည်လွှဲပြောင်းပေးထားတာမရှိသေးဘူးလို့သိရပါတယ်။